New La Democracy အဖွဲ့ချုပ်အလုံမျိုးနယ်ဥက္ကဋ္ဌဥပမြင့်နဲ့အမှတ်9ရဲ့အခြေခံပညာမူလတန်းကြောင့်ကဆရာဆရာမတွေဦးစီးပြီးစတုဒိနာအကျွေးမွေးတစ်ခုကို AB လ10ရက်နေ့ကအလုံမျိုးနယ်မှာရှိတဲ့အမှတ်9ရဲ့အခြေခံပညာမူလတန်းကြောင့်မှပြုလုပ်ခဲ့ပါတယ်လူကြီးလူငယ်လူမျိုးဘာသာမရွေးမနက်၈နိုင်ကနေ၁၂နိုင်အထိကျွေးမွေးခဲ့တဲ့အဲ့ဒီအလှူကိုအလုံးမျိုးနယ်ကပြည်လူလူထုတွေလာရောက်တောင်းဆောင်ခဲ့ကြပါတယတနက်စာထမင်းအလှူကိုအယုတ်အလတ်အမျက်မယွေလှူဒါန်ဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလုံမျိုးနယ်ဥက္ကဋ္ဌဥပမြင့်ကပြောကြားခဲ့ပါတယ်အလုံးမျိုးနယ်ကပြည်သူတဦးကအခုလိုလာရောက်လှူဒါန်းတဲ့အတွက်ဝမ်းသာပျော်ရွှင်ပြီးအဖွဲ့ချုပ်အနေနဲ့ဒီထက်မကလှူဒါန်းနိုင်ပါစေလို့ဆုတောင်းပေးခဲ့ပါတယ်။ဒီလူကလည်းတော်ကြီးဝမ်းသာပါ။အဲနောက်ခေါင်းလေးပဲဖြစ်ဖြစ်ဘယ်လိုပွဲမျိုးပဲဖြစ်ဖြစ်ဒီမှာဒီလိုလာလှူဒါန်းတာကိုရမ်းပျော်ဖို့လည်းကောင်းတယ်။အားရလည်းအားလည်းအားရဝမ်းလည်းဝမ်းသာတယ်။နောက်ဒီဒီဖွဲ့မှာဆိုရင်လည်းနောက်ဘွားစတိုင်စတိုင်နောက်လာရီစတိုင်းစတိုင်းဒီလိုလှူနိုင်တန်းနိုင်ပါသေးလို့ပဲတပြည်သူတယောက်အနေနဲ့ဝမ်းလဲဝမ်းသာတာကပြောကြရပါတော့အေဘီလာရှိရနေကပြုလုပ်တဲ့မိုးကောင်းသစိတ်ဝင်အလှူကိုပြည်သူလူထုအယောက်တစ်ထောင်ခန့်လာရောက်ခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ